ya kaino pasa ya sila me gay atele the ku gay so ya lweku bido pasa sa ya lweku de gay the ku be pipali pasa thopu pepe baine UADT ne pasa tholo ya ma phita jamalu pasa sani pasa thoni chino ne atu bido le ko lai e se le lo bido asauti ji lai ya aw Okay ကျွန်တော်အခုပြောပြပေးမယ့် game လေးကဆိုရဲပေါ့နော်ဒီကြွေ game လေးပဲဖြစ်ပါလေဒီ game လေးကိုကိုလူတို့အနေနဲ့ပထမဆုံး download ရယူမယ်ဆိုရင်ကိုလူတို့ဖုန်းထဲမှာစီးတဲ့ဒီဘူပေလေးတစ်ခုကို connect တဲ့အရေးလုပ်ပေးထားလိုက်ပေါ့နော်ကျွန်တော်ပေးထားတဲ့ link ကနေတစ်ချေဝယ်လိုက်ပြီးဆိုရင်ကိုလူတို့ကဒီ Google Play Store မှာပေါ့နော်ဒီ app နေနဲ့ logo လေးကိုတေချာကြည့်ပြီးတော့ install လုပ်ပေးလိုက်ပေါ့ကျွန်တော်တို့ရဲ့ဖုန်းစကွေလေးတစ်ခုရောက်စီလာပြီးဆိုရင်ဒီ app လေးတစ်ခုတစ်ချေဝယ်မယ်ပေါ့နော် Okay ဝယ်လိုက်ပြီးဆိုရင်ဒီမှာခဏလေးစောင့်ပေးလိုက်ပါအောက်ပြီးကျွန်တော်တို့ဒီနေရာလေးမှာဆွဲပေါ့နော် log in ဆိုပြီးတော့ဒီကောင်လေးကိုကျွန်တော်တို့တစ်ချက်နှိပ်ပေးလိုက်ပါ Okay နှိပ်ပေးလိုက်ပြီးဆိုရင်ခဏလေးစောင့်ပေးလိုက်ပေါ့နော်ဒီနေရာလေးကိုရောက်စီလာမှာဖြစ်ပါလေရောက်စီလာပြီးဆိုရင်ကျွန်တော်တို့ကဒီမှာ refer ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါနှိပ်ပေးလိုက်ပြီးဆိုရင်ဒီအောက်မှာကျွန်တော်တို့ enter a code ဆိုတဲ့နေရာလေးမှာပေါ့နော်ကျွန်တော်ပေးထားတဲ့ဒီလေးကိုထည့်ပေးလိုက်မယ်ဆိုရင်ဝယ်ချင်းမှာပဲ query လေးတွေကိုရောက်စီလာမှာဖြစ်ပါလေ Okay ဒီမှာလက်ကျုပ်တော့ကျွန်တော်တို့ invite လေးလုပ်မယ်ဆိုရင်လည်းပဲဒီမှာ send ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ပေါ့နော်ကျွန်တော်တို့ရဲ့ဒီကိုပိုင်လေးလေးကို copy ယူပြီးတော့ဒီ A5 လေးတွေလုပ်လို့ရမယ်ပေါ့နော်ပတ်စံထုတ်တဲ့အပိုင်းမှာကျွန်တော်တို့ဒီလူခေါ်စရာမလိုဘူးပေါ့နော်လူမခေါ်ဘဲနဲ့လည်းပတ်စံထုတ်လို့ရမှာဖြစ်ပါလေလူခေါ်ချင်တဲ့သူတွေဆိုရင် coin များရရှိပြီးတော့ဒေါ်လာများရရှိလာမယ်ပေါ့နော် Okay ဒီထက်ကနေ game လေးတွေကစားမယ်ဆိုရင်ကျွန်တော်တို့ကဒီမှာသူပေးထားတဲ့ star ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါ Okay နှိပ်ပေးလိုက်ပြီးဆိုရင်ဒီမှာ star game ပေါ့နော်ဒီကြောင်တို့ဒီ logo လေးကိုတစ်ချက်နှိပ်ပေးလိုက်ပါ Okay နှိပ်ပေးလိုက်ပြီးဆိုရင်ဒီမှာကျွန်တော်တို့ပေါ်လာတဲ့ဒီကောင်လေးတွေကိုကျွန်တော်တို့က link နဲ့နှိပ်ပေးရမှာပေါ့နော် link နဲ့နှိပ်ပေးလို့ကျွန်တော်တို့တည်သွားတဲ့အခါမှာဆွဲ coin လေးတွေရရှိလာမှာပေါ့နော်အရန်ကိုလွယ်ကူပါတယ် game ဆိုရတာကျွန်တော်တို့ဒီမှာသူပေးထားတဲ့ဒီကောင်လေးတွေကိုကျွန်တော်တို့နှိပ်ပေးရမှာပေါ့နော်ဟုတ်ပြီဒီလိုနှိပ်ပေးလိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့အပေါ်မှာဆွဲပေါ့နော်ရရှိလာမှာ coin လေးတွေပဲဖြစ်ပါတယ် Okay ဒီမှာဆွဲအချိန်ပေးထားမှာပေါ့နော်သူကဆွဲဒီ game တစ်ပွဲကိုကစားမယ်ဆိုရင်ဒီမှာသူပေးထားတဲ့အချိန်ပမာဏကိုကျွန်တော်တို့ကစောင်းပြီးမှတော့ကစားပေးရမှာပေါ့နော် Okay သူပေးထားတဲ့အချိန်ပမာဏကျွန်တော်ပြီးသွားတဲ့အခါမှာဆွဲ game လေးတွေကိုနောက်ထပ်ကစားလို့ရပြီးတော့ဒီ coin လေးတွေကိုစောင်းပြီးလို့ရမှာပေါ့နော်ဒီမှာ strip ပုံစံလေးနဲ့ Okay နောက်ထပ်တစ်ခုအနေနဲ့ကျွန်တော်တို့ဒီ coin လေးတွေစောင်းမယ်ဆိုရင်သူပေးထားတဲ့ဒီမှာကျွန်တော်တို့က mission တွေ task တွေကိုမြင်တွေ့ရမှာပေါ့နော်သူပေးထားတဲ့ mission တွေ task တွေကိုကျွန်တော်တို့လုပ်ပြီးမှဆိုရင်ဒီမှာ strip ပုံစံလေးနဲ့ဒီကောင်လေးတစ်ခုရရှိလာမှာပေါ့နော် Okay ဥပမာအနေနဲ့ကျွန်တော်ပြပေးရမယ်ဆိုရင်ဒီမှာ web app လေးထက်ကိုတစ်ချက်ဝယ်ကြည့်မယ်ဒီ star ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ဒီ web app လေးကိုကျွန်တော်တို့ download ဆွဲပြီးတော့စက္ကန့်30လောက်ကစားပေးလိုက်မယ်အသုံးပြုပေးလိုက်မယ်ဆိုရင်ကိုလူတို့ကဒီမှာ strip ပုံစံလေးတစ်ခုရရှိလာမှာပေါ့နော်ဒီနေ့ကျွန်တော်တို့ကဒီ coin လေးတွေစောင့်ပြီးလို့ရမှာဖြစ်ပါတယ် Okay ကျွန်တော်တို့ဒီမှာတုတ်ကဆိုတဲ့နေရာလေးထက်ကိုတစ်ချက်ဝယ်ကြည့်မှာပေါ့နော်တုတ်ကဆိုတဲ့နေရာလေးထက်မှဆိုရင်လည်းပဲကျွန်တော်တို့ကဒီမှာ enter တုတ်ကကုတ်ပေါ့နော်ဒီသူပေးထားတဲ့ဒီကုတ်လေးတွေကိုထည့်ပေးလိုက်မယ်ဆိုကျွန်တော်တို့က coin လေးတွေရရှိလာမှာပေါ့နော်ဒီကုတ်လေးတွေကကျွန်တော်တို့ဒီ Telegram ပြထုတ်လို့သူကပဲပြီးလို့ရတာဖြစ်တာကြောင့်မလို့ပေါ့နော်သူရဲ့ Telegram channel လေးကို join ထားပြီးတော့ဒီရယူလို့ရမှာဖြစ်ပါလေ Okay ဒီထက်ကနေကျွန်တော်တို့ကရရှိလာတဲ့ဒီ coin လေးတွေနဲ့ဒီ strip ပုံစံလေးနဲ့ဒီကောင်လေးတွေကိုကျွန်တော်တို့ပတ်စံပြတ်ထုံးမယ်ဆိုရင်ပေါ့နော်လူတွေဆိုတဲ့နေရာလေးတွေကိုတစ်ချက်ဝယ်လိုက်ပါဝယ်လိုက်ပြီးဆိုရင်ဒီနေရာလေးမှာကျွန်တော်တို့ပတ်စံထုတ်လို့ရမယ် wallet တွေကိုမြည့်တွေ့ရမှာပေါ့နော် gate ဆိုတဲ့သူတွေဆိုရင်ဒီမှာ gate UC တိုင်းမောတွေနဲ့လဲလို့ရမှာပေါ့နော်ကျွန်တော်ကဒီမှာ PayPal နဲ့ပတ်စံထုံးလေးကိုပြောပြပေးမှာဖြစ်ပါတယ် PayPal နဲ့ပတ်စံထုံးမယ်ဆိုရင်အနည်းဆုံး$2ကနေစတင်ထုတ်လို့ရမယ်$5အများဆုံးပေါ့နော် Okay ဒီမှာပေးဆောင်ရမှာ coin ပမာဏကဆိုရင်7 coin ပါပေါ့နော်ကျွန်တော်တို့$2ရရှိလာမှာဖြစ်ပါတယ်$5ထုတ်ယူမယ်ဆိုရင်ကျွန်တော်တို့ကဒီမှာ coin ပမာဏ20ပေးဆောင်ရမှာပေါ့နော်ဒီ strip ပုံစံလေးနဲ့ဒီကောင်လေးပေးဆောင်ရမှာဖြစ်ပါတယ် Okay ကျွန်တော်တို့က Create to Exchange ဖြစ်တဲ့ USDT နဲ့ပတ်စံထုတ်မယ်ဆိုရင်ဒီမှာ strip ပုံစံလေးနဲ့40ပေးဆောင်ရမှာဖြစ်ပါတယ်20 USDT ကျွန်တော်တို့ထုတ်ယူမယ်ဆိုရင်ဒီမှာ70ပေးဆောင်ရမှာပေါ့နော် Okay ဒီကောင်လေးက$10အနည်းဆုံးကနေစတင်ထုတ်လို့ရမှာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီ SAP စုကဒီ PayPal account နဲ့ပေါ့နော် PayPal နဲ့ထုတ်မယ်ဆိုရင်$2အနည်းဆုံးစတင်ထုတ်လို့ရမှာဖြစ်ပါတယ်ဒီကောင်လေးထက်ကနေပတ်စံထုတ်မယ်ဆိုရင် PayPal account တစ်ခုတော့မဖြစ်မနေစီထားဖို့တော့လူမှာဖြစ်တာကြောင့်မလို့ PayPal account လေးတွေကိုစာပေးရယူချင်နေဆိုရင်လည်းပဲကျွန်တော်ရဲ့ Telegram channel လေးကိုဆက်သွယ်ပြီးတော့ PayPal account လေးတွေကိုစာပေးရယူလို့ရမှာဖြစ်ပါတယ် Okay နောက်ထပ်ဗီဒီယိုမှာကျွန်တော်ဒီ app လေးထက်ကနေပတ်စံထုံးလေးကိုအသေးစိတ်ထမ်းမဲ့ပြောပြပေးသွားမယ်ပေါ့နော်ပတ်စံထုတ်ရတာဘာမှအခက်အခဲနေစားမလို့ပါဘူးကျွန်တော်တို့သူပေးထားတဲ့ဒီ strip ပုံစံလေးတွေကိုမြင်များစာဖီမယ်ဆိုရင်ပတ်စံထုတ်ရမှာဆိုရင်ကျွန်တော်တို့က
ဒီကောင်လေးကိုနှိပ်ပြီးတော့ပေါ့နော်ပေးပါကဖေးထားတဲ့ Gmail လေးကိုထည့်ပေးလိုက်ရုံနဲ့ကျွန်တော်တို့ပတ်စာထုတ်ချေကအောင်မြင်သွားပါလိမ့်မယ်ဟုတ်ပြီတရားရခိုင်နှုတ်ပေးတဲ့ဒီ app လေးထက်ကနေအခုပဲ download ဆွဲပြီးတော့ကစားလိုက်ဖို့ကျွန်တော်ကအကြံပေးခြင်းပါလေနောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်